Yang tu dong apa biyen patah dure Be ingga gong joji po Lo tam ya lo dwi lai persi Bo be chan tong ni ya re ngam mwe po Chan tu re pwe sa lo ku lo kai ni re So ji le to du ba be po Joji ye lo dwi lai nao shep Chia si yin tan daya le ni yo เอ่ยก็เทมาบ่สิชีเดตะเทจีมาตะมีเนี่ยวชีเดพวยซาเนี่ยวเมสิจาดีมวยดิมองป่ายสีโบฉิกะจาจ้อซอมอซอเหนี่ยวเจจองนี่เยจ้อยาจ้อริผิดจา ผู้บุ๋งนี่งาโลดีเนี่ยขอได้เลยสู้ว่าเปล่าแก่ชิโลสู้เออเปล่าเช่นพี่บ่เช่นพี่สิโลอืมมีนุ่นนี่มาเช่นบ่ได้อย่างมึงน่ะเสร็จเนี่ยมาชิมนี่ไปยาตังเงินจริงเยอะแต่ชิมนี่เปียวอ้าอี้มาเยนายว่าสู้แล้วนายว่าบ่บ่เอานะเสร็จชิมนี่โดเนี่ยก็เลยอ้าล่ะเว้ยบ่รู้ไปจ๋าเนี่ยไม่ติดอยู่ล่ะอืมบ่รู้ไปยาเลยไอ้นั่นมันนี่ต่างไม่อยากเอาอย่างกัดตาอย่างกัดตาโอ้อะล่ะสู้นี่นุ่นเนี่ยดีโอลาบ่อ
我们来不不耶，表嘛表耶的，就吃那啵，就吃那，就吃那嘛，脑部话题有吧？我就吃那。我嘞，你弄你妈呢？地瓜我就不断，阿姐背着路丢进来的。嗯，那你姐，嗯，你妈真是耶，妈妈真。哦。俺恁老二嘛，这样不也没熟悉？恁老二嘛那样咯，阿苦咯，阿悄悄看你爷爷说那个，你没事咯？嘿，不不，搞几遍咯。俺说姨家让他不得样跑步，连说为难为。哎嘞，俺那张木老师，恁老姨家他利用来，俺说恁老偏恁老悄悄路没样了不？好点啦。嘿，嗯，不不，你呀，不得好点吧？嗯，俺说偏呀，俺说姨家他哎娘家嘛说了。你那边出钱了嘞？嗯，今晚夜嘞，俺那家么路，你我嘞，现在要他，你要又来，俺那说你我电话干的接不？嗯，嗯，妈呀，嗯，都表达好多好多。嗯，妈的哟，屁呀，怎么出钱的耶？是吧？俺那么假的哟。ta anh nào trả đồ lũ sẽ thấy đấy trông chạy lũ nhà đâu anh trả lũ sẽ thấy với cả lấy chụp bí lục bí hết rồi nó lúc đó hơi tàn nghe mà thế mẹ nhà lũ nhà ở được gì ra học gì ra mà chị ai gì đâu thấy anh bị sao mà lừa chị mà giờ nít cho tôi tống nào về nè đi bác kia mà gì ra cả lừa mà lừa ha đi cái cái cậu này yếu mà mồm đã nè này ha nị bảo ngày mai ngã biết là số ông nã thằng mạo我表姐那个，哎呀，说你弄那衣裳看起来，比那些谁都高都撇皮什么，哎，啷就来不？嗯，你表姐好点，大妹，她说嘛衣裳，哎，衣裳被哪多下嘛了？妈，你弄你妈那个牺牲她吧嘞，嘿，谁嘛不玩嘞？哦，妈姑姑也扫嘛嘞，包切切哩那要洗，俺俺你弄那没事呗？哎，哎嘞，包切切，嗯，白悄悄表你啦，哦。好好别悄悄是啦，你弄那要干呐？哈哈，俺家没得油是咯，嘿嘿，老婆老婆，这这呢？这这是个家伙，那大奶大奶个哈。哟，啊，快点快点！啊，你干啥东西？干嘛？走，走呗，走走走走走，走走走走走，看看哪里要呢？嘿，好多，好多在那我插花的没听见哪里要的？哪里了？别说送了，有了呀。停下喽，停下喽。阿婆，你查落阿婆妈妈咯，比比真实嘞。妈，哎呀，妈不哩嘞，比如上拉个妈妈妈妈比嘞，老了多阿妈呗。我上午耶，夜里跟你你们聊完了吧？啊，对对对，对嘛，拉上阿爷没答应路表他哪里，比如拉上阿爷都冇搞，阿爷叫路他妈拉上工了没？拉比一边没嘞，拉个妈妈妈比嘞，叫那老阿妈呗，他呗。别家宝，别家宝，别家宝，爸比那边没得瓜，没弄完嘞。哦，爸比也买的上午啊？几个红的？
ကျွန်တော်ထမင်းချက်တွေကို breaker ကြီးချပလိုက်တယ်ဗျာကျွန်တော်ထမင်းတွေကိုပြဲကိုဘာမှစားမရတော့ကျွန်တော်မင်းကဘာလို့လဲဟာစောင်းကျွန်တော်ယူပဲပြောနေနေနော်ဒီကောင်လေးကျွန်တော်အောက်မှာအဝတ်တွေလှမ်းတာတော့အပေါ်ကတပြည့်စီလဲချတယ်အဲ့ကောင်ဘယ်လိုညှက်ပတ်တဲ့ကောင်လဲကြည့်ဟုတ်လားမဟုတ်ဘူးစောင်းကျွန်တော်ကအဆောင်တန့်ရှင်းလို့တာဒီကောင်ဝတ်တွေရှိမှကျွန်တော်မသိဘူးဟေ့မင်းအပေါ်ရင်မပြောနဲ့မင်းတမင်းလုပ်နေဆိုငါသိတယ်ဗျာအားတကယ်မသိဘူးဗျာစောင်းမကျွန်တော်အိမ်သာတက်နေတော့ဒီကောင်ရေဘာလာပိတ်သွားတယ်ကျွန်တော်ဖင်မစဲခဲ့ရဘူးဟာမင်းကကြည့်ကြည့်ပါလေကွာဘာလို့လာပြောတာလဲဟုတ်လားယောက်ပောက်ခဲ့တယ်မပြောနဲ့ယောက်ဟိုရေပိုက်ပေါက်လို့ကျွန်တော်ဘာပဲပြီးသွားပြင်းလို့လုပ်တာမဲ့ပို့တယ်မပြောနဲ့ယောက်မင်းတမင်းတကာလို့လားငါအတဲခုနေနေရတယ်ကွာပိုက်ပေါက်နေတာကွာယောက်ကဲပေါ်ပြီကွာဟာဟာစောင်းမအဲ့ဒီကလည်းပုံဆိုးတယ်ကျွန်တော်ဒီကောင်လုပ်တာဒီကောင်ကျွန်တော်လောက်တာကျွန်တော်ရဲ့ရေချိုးဆက်ပြဘူးတဲ့သဲတွေလာထဲတယ်ရေချိုးတော့ကျွန်တော်မတကလုံးသဲတွေကြီးပဲခင်ဗျမင်းဆက်ပြဘူးတဲ့ကတမင်းတကာသဲထဲတာမဟုတ်ဘူးလေတိုက်ပြီးတော့အပူတဲ့ဝင်သွားတာကွာစောင်းမရှိသေးတယ်နော်ဒီကောင်ကျွန်တော်အဲ့တဲ့ဂရင်ရဲ့ဓာတ်တွေအကုန်လုံးပြုတ်သွားတယ်တော်သေးတယ်ဗောအဲ့ကနေကျိုးတော့မလို့ဘာလို့လဲငါကလေးပြီးကျိုးပြီပါတော့သူဟာမဟုတ်ဘူးစောင်းမကျွန်တော်ပဲပြောမယ်ဒီကောင်ပူဆိုးတယ်ကျွန်တော်ဟိုအခန်းထဲတီးပြီးမှာဗျာပလက်ပေါက်ကိုကျွန်တော်ရေးဆွထားတယ်ဗျာကျွန်တော်ကမတော်လို့ထိုးပြီးဓာတ်လိုက်ပြီးတည်အောင်ဒီကောင်လုံးလာဟဲ့ဟောမင်းလည်းငါ့ကိုတည်အောင်ကြံတာပဲစောင်းမဒီကောင်မင်းဘောကြောင့်နဲ့မှန်ကိုခွဲပြီးတော့ရေချိုးကအဝါဒီမှာထားလာတယ်ကျွန်တော်တက်နေကျွန်တော်တည်ပြီးပေါ့လို့မဟုတ်ဘူးမင်းမှန်ခွဲလိုက်တယ်မဟုတ်ဘူးဆိုကြီးမဟုတ်ဘူးမဟုတ်ဘူးအဲ့မှာသူကကွဲနေတာအဲ့မှာဝက်သားတွေကဘယ်ရောက်လာ။အဒေတက်ပြီးရောက်လာ။ဟာအဲ့ဒီကငါးလေးလိုက်တာပေါ့။ဘာသာလို့ဆေးကမိကတည်းကရောက်လာ။ဟဲ့အောင်လေးမင်းတို့ကရံဖြစ်နေတာလားငါအဆောင်ဖြက်စည်းနေတာလား။အဆောင်ဘူး။ဟာရှိသေးတယ်။ဘာရှိတာလဲ။အဲ့ဒီကောင်အဆောဆုံး။ချုံပေါက်ထဲမှာတွေ့တဲ့ဘွေကိုဖမ်းပြီးကျွန်တော်ခန်းထဲလာလွတ်ထွက်တယ်။ဟာဟာမကြောက်တယ်နော်။ဆေးအခုဘာလို့ဘာမှလဲ။မသိပါဘူး။ဆက်မသိလို့ဟဲ့ဘာမှလဲ။ဘယ်ဘာလို့လဲမင်းက။မဟုတ်ဘူးဒီလိုပါဆောင်ဘူး။ဟိုအဲ့ဘွေကိုကျွန်တော်ချောက်တာချောက်တာ။အဲ့ဒါငွေက6ရက်ချောင်းနေဒီကောင်လေးခန်းထဲကိုကျွန်တော်မတက်နိုင်ဘူးလေ။ဟာအခုမင်းလောက်တာဟဲ့မင်းလောက်တော်ကြတော့အဲ့ဘူအဲ့ဘူရအဆောင်ထဲမှာရှိနေတာဗောကွာမတော်ကခန်းထဲဝင်လာပြဿနာကွာဖျော်ဖျော်ဘူကောင်းလေးအဲ့လူကိုရက်ထားလိုက်တော့မင်းတို့မွေသွားရှာမွေကြောက်ဘူးဘူလည်းမလို့သွားရှာငါမွေကြောက်တယ်ငါခန်းထဲဝင်ဘလို့လုပ်မလဲကွာမြေမရှာကွာဖျော်မင်းတို့ကဒီကနောက်ဆုံးသတိပေးခြင်းမတော့နောက်တော့ကရန်ဖြစ်ရန်ဖြစ်တဲ့ကောင်စားဖြစ်တဲ့ကောင်ငါဆောင်ငါမောင်းတော့ပါတော့ဘာတမ်းမှမကြည့်ဘူးသွားတော့မွေမွေငယ်မ ాయి ဟင်ဟေးကြီးကတော့စီကန်းချက်တွေထပ်ထုတ်ပြန်ပြီငါကတော့လေဟင်ကြီးရဲ့အရေးအောက်မှာတည်းကငါတို့စိတ်ညစ်နေပြီနင်းသိလားကိစ္စကိုအတူတူပဲမ ాయి ငါလေးလည်းစိတ်တွေကိုညဲလို့ဟေးပြောတော့တမီးတကောင်နွားတထောင်မသိညီမလေးကနွားကြီးကြနေရပဲအေးအဲ့ဒီနွားထောင်လေးမသိသူချောင်းမှုလာကြနေရပဲဖေးရလေအဲ့လိုစီကန်းချက်တွေတင်းချက်လေညီမလေးတို့ကပူပြီးတော့အဲ့တင်းချက်တဲ့စီကန်းချက်တွေကြာကြီးစားလာခြင်းလေပဲညီမရှုပ်တယ်ငါတို့ကြီးစားထားမယ်ဟာမကြီးဒါဖြစ်ပါမလားတေချာစဉ်းစားအောင်တော့ဟိုကြီးစားထားရဲဆိုတာမဟုတ်ပဲစားလို့မျိုးမလွယ်ဘူးမကြီးညီမရဆက်ပြီးတော့တွဲကြည့်ရမှာပေါ့ကောင်းရင်လည်းဇက်သွားမေးမကောင်းရင်လည်းဒိုးပေါ့နင်းရတယ်ဒါလေးသုံးလေဟာဟုတ်တော့လည်းဟုတ်တာပဲဟာအချိန်ရောဖေးစီမလေးကြီးစား time ဆိုပြီးတော့တွားတောင်းလို့တော့မရအောင်တော့ငင်မိုက်နင်းဟာလေတော်တော်ဒုံးဝေးရဲ့ထဲမှာပါတယ်တိလားအဲ့လိုတွားတောင်းလို့ရမလားငါတို့ shopping time ဆိုပြီးတော့ shopping တော့ကိုအချိန်ပေးထားရလေเอ๊ะไอ้ช้อปปิ้งไทม์เนี่ยมายีซ่าเนี่ยตั้วตึกโลยามาบ่เฮ้ยตะเกเรซูรอมซูเนาะอืมมามายะแหละญาติเนี่ยจောက်ตัดตาอืมจောက်ก็แหละจောက်ตัดยีซ่าก็เลยท้าจินดิซูบ่ไอ้เนี่ยท้าจินทูเสียจนเราไม่แม่นล่ะอ๋อกูละใหญ่กูหมออีบาล่ะเนี่ยอ๋อกุหลาบเนี่ยยောက်ว่ากุหมออีกุหมออีบ่ถูกป่าวอูฉันโดนหลุม้าตั๋วได้แท้เนี่ยไลน์เคสอ่ะပြောว่ะဗျเสียเยเรียๆซ้วนเนี่ยဆိုလို့ကျွန်တော်เสียစီมาเยเรียလုတ်ခြင်းလို့ဗျာကဲကျွန်တော်ဘာเยเรียမျိုးကျွန်တော်ခြေပေးရမှာပြောယောက်ျားမရအောင်လုတ်တဲ့เยเรียอ่าเสีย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 ကြည့်ดิကျွန်တော်သိတယ်ဟိုကျွန်တော်သမီးနှစ်ယောက်တော့ပါเสียခမရလဲဗျာသမီးမင်္ဂလီမွေးထားပြီมาဗျာအချိန်တန်ရွယ်ရောက်လို့ရှိရင်တော့လင်ဦးသားဝင်းလုတ်มาဗောခင်ဗျားဘာဖြစ်လို့ယောက်ျားမရစေကြလားဟမ်ဒီလိုဗျာကျွန်တော်သမီးတွေအိမ်အောင်ကြွားလို့ရှင်တမတ်ဆိုတဲ့ကောင်တွေပါလာမှာလေကျွန်တော်ကကျွန်တော်သမီးတို့ပဲအမွေခွဲပေးခြင်းတာဗျအဲ့ကောင်တွေမပါဘူးအဲ့ကြောင့်ယောက်ျားမရသေးခြင်းနဲ့ရေရေလေးလှုပ်ပေးပါဆရာကောင်းပါပြီကျွန်တော်လှုပ်ပေးပါမယ်ကဲသမီးတွေရဲ့နာမည်ပြော
အကြီးမားမဟေတီမဟေတီအာကြာတာပရိသမီဘုရားဥပါဆရာဟမ်ငယ်မအောင်အကေတီကေတီအော်တင်းလာသမီဘုရားဥပါပဲဆရာဟမ်ခမဗျာဘသူကဘလို့နာမည်ပေးထားလဲဟောအဲ့ဒါသူတို့အမေကျွန်တော်မိမပေးခဲ့တဲ့နာမည်တွေပါဆရာကဲထားပါတော့နော်ကဲဝေးသက်ကလေးပြောအာဩဆရာဟိုဘုရားဥဆိုပေမဲ့ဟိုငယ်မယာဟုနော်อ๋อเออๆဟုတ်ပြီမိသက်ကလေးပြောဟာအကြီးမားကဟိုဟာ15ရက်17လ2001ဟုတ်ပြီအငယ်မအောင်15ရက်ဟုတ်ပြီ17လ2003ဟိုမွေးလာတော့မွေးရကောတူနေတယ်ဗျာဟိုနှစ်ကလေးပဲခြားတာဘယ်လိုမျိုးမွေးထားလဲတိုက်ဆိုင်သွားလို့ပါဆရာတိုက်ဆိုင်လို့နေဗျာခင်ဗျားဟာလေကောင်းပြီကျွန်တော်တွေ့ကြည့်လိုက်နော်တန်ဟာခမရသမီးနှစ်ယောက်စလုံးကအဖွားအတူတူပဲနော်ဟုတ်ပါတယ်သူတို့ဖွားတော့တန်းစိန်မှာဟာမဟုတ်ဘူးလေဗျာအဲ့ဖွားကိုပြောတာမဟုတ်ဘူးလေဗျာခမရဟိုမွေးစားတာဖွားတာအဲ့ဒါအတူတူပဲလို့ပြောတာအထွန်းဖွားကျွန်တော်နားမလည်လိုက်လို့ရရတော့ပြေးလိုက်မနော်โอเคရရဆော့တန်းဟုတ်ပြီဗျာကဲယောက်ျားမရစေချင်ရင်တော့ခမရသမီးနှစ်ယောက်ရဲ့အိယာဘေးမှာငါပြောတော့တက်စိထားပေးရမယ်哦是啊哦တမီးတယောက်ကိုအသက်20နဲ့ပဲထားပါအောင်ဟိုငပြောတုံး40ကိုကျွန်တော်ဘယ်လိုထားရမှာလဲဆရာရေဟိုတခြားရတဲ့လေးပါလေမရှိဘူးလားအစင်မပြေဘူးလားငပြောတုံးဆိုတော့တင်းလာနံတင်းနံနဲ့တူတာဟုတ်ပြီခရမ်းသီးအလုံး40ခမရသမီးအိယာပေးပါထားပေးရဆရာခရမ်းသီးနဲ့ကြတော့တမီးမင်းကလေးနဲ့မကောင်းပါဘူးဆရာရေအစင်မပြေဘူးလားကဲအဲ့ဒါဆိုရင်အော်ဟုတ်ပြီခမရကိုဖျောင်းနိုင်ပေးလိုက်ဟုတ်ဘာလို့ပြောလဲဆရာဟဲ့မိပြန်အစီအမီတာပေါ့ဗျာဟုတ်ပြီအင်ဗာတာရှိပါလေဟုတ်လားဟာမဟုတ်ဘူးလေဗျာအဲ့ဒါပြောတာမဟုတ်ဘူးလေဗျာဆေးပြောင်းနိုင်ကိုပြောတာဆေးပြောင်းနိုင်ပေးလိုက်မလို့ခင်ဗျားကိုပြောတာကျွန်တော်မိပြက်နေရတဲ့ရောရောွားလို့ပါဟုတ်ကျွန်တော်အဲ့ဆေးပြောင်းနိုင်ကိုဘယ်လိုထုံးရမလဲဆရာကဲဘယ်လိုထုံးရမလဲဆိုကျွန်တော်ပြောလိုက်မယ်လိုက်မလိုက်နော်ဟုတ်ကဲ့ပါစာရွက်တို့ရဲ့ပုံမှာလင်းဆိုတဲ့စာတန်းလေးကိုရေးအဲအဲ့စာရွက်ကပြီးလို့ချင်းဖျောင်းနိုင်ကိုပတ်ပြီးတော့လင်မန်းပုံတင်းပြီးလို့ရှိရင်ဇပလင်က3ပင်မိတ်တလင်က3ပင်อ่าปี้ตั้วละရှင်ยอบีพยองไหนโกท้นท้นปี้ด่าเน่คาวลองเลโอยูปี้ดอกลิ้งกลิ้งกลิ้งสอยคุณะเฉ่คาวไลฮะขมยาตบี้ดิลิ่มยาดอโอเคโอเคโอเคโหดาเมะตะคูละရှိเยเนาะตะเฉ่ปูตั้วเนาะจกกะตามมีอูเนาะอ๋อโอเคบาเซียจนดิเยเรียเอาเตชาเล้ลงไล่บามะโหอะซอโหว่าพยองไหนโบบะลောက်จาเลยเซียตะตองอ่าเซียพยองไหนตะตองโนมะจาอูเลยเซียเจ้าหน่อยพูดก็တော့1000ကြောက်ဦးလေဒါပေမဲ့ကျုပ်ရဲ့ပညာတွေအဲကျုပ်ရဲ့ရည်ရည်တွေအဲအဲ့ဒါတွေပါတယ်ကျွန်တော်နားမလည်လို့ပါဆရာပြီးတော့ပြီးတော့ဟေးအဲ့ဒါပါတယ်လေဟိုဒါဖျောင်းနိုင်ဟိုဒါဇပလင်ဟိုဒါမိတ်တလင်ဘယ်မှာခေါင်းလောဒါလည်းမင်းအော်ဖေးကြီးရယ်အဲ့ဒါလေးတော့သမီးတည်ရပါလို့အဲ့ဒါလေးနဲ့ဘာလုပ်လို့လဲလို့မေးတာလေဖះလာမှာတော့သမီးရရချေဖို့ပေါ့ရရရဖေးရရရဘာလုပ်ဖို့ချိန်မှာလဲဟုတ်ဖေးကြီးတို့စီးပွားရေးအတွက်လေသမီးရယ်ဟမ်ဖေးဖះအောင်လိုက်မှာလင်းနဲ့နော်တော့ပါလင်းနဲ့စီးပွားနေတာဘာဆိုင်လို့လဲဒီလိုလေသမီးရယ်ဟိုဖေးကြီးတို့ဟိုတယ်မှာဧည့်သည်တွေရောက်လာတဲ့ဧည့်သည်တွေစိတ်ကြည်ကြည်လင်လင်နဲ့နောက်ထပ်ပြန်နေကြအောင်အတူောက်ရေးထားတာพี่หึพี่ค่ะหุบတော့မဟုတ်သေးတယ်လို့ပဲတခုတခုတော့လွဲရာမရှိနဲ့ညနှစ်ယောက်လုံးငါပြောရနားတော့ဒီလင်မန်းကိုအပွဲမှာသွားတင်ပြောင်းနိုင်ထုံးပြီခေါင်းလောင်း90ကြည့်လာခဲ့ရလားဟာဟာညီမဟာနေရထမိန်ဝင်ထားတော့ဖះဝင်နေဝင်လို့ရတယ်ငါကဘောင်းမီနေဆိုတော့ဖះဝင်နေဝင်မတင်တော့ဘူးလေအဲ့ဒါကြောင့်မလို့ဖေးကြီးစိတ်ချမ်းသာတော့သွားရေဒီယာလေးတချီပြီးလိုက်ရောက်သွားရောက်ကိုဖေးတမီးကြီးချက်တော့ဘာအောင်မချက်တတ်မှာစင်ညင်မပေးနဲ့ဘွာအေးလေကိုဖေးကြီးစိတ်ချမ်းသာသွားငယ်မရေလှုပ်ပြီးလိုက်ပါသွားငယ်နေသွားတေချာလုံးတော့ပြုတ်ကြမယ်ကြည့်လေဟောလှုပ်ဖေးကြီးစိတ်ချမ်းသာတယ်လှုပ်ပြီးလိုက်လေတေချာလုံးတော့ပြုတ်ကြမယ်ငယ်မအဟုတ်ရှင်ဖေဟာဖေးလိန်ပြောရဲ့ဖေးရဲ့နေရာမအောင်မြင်ပါစေနဲ့ဖေဟာอ
ကျော်ကျော်ဟိုငါတို့ညက်အပ်ထားတဲ့ကားလေးကိုအမြန်ရောက်ထွက်တော့မင်းအစွမ်းစားနဲ့လုပ်ပြီးသွားလာပါမင်းကဒီကားကိုဘယ်လောက်ရအောင်ရောက်မှာကားစီးတွေလည်းတက်နေတာဆိုတော့ဟိုကွာ150ပေးရရင်ငါထုတ်လိုက်မယ်ဟာတိုက်မင်းလာနောက်နေရလားဒီကားဘယ်လိုလုပ်ပြီး150ရမှာလဲပြီးတော့မင်းကလည်းဆိုင်ကယ်အင်ဂျင်နဲ့ဟမ်ဒီကဘလို့ဆိုင်ကယ်အင်ဂျင်လဲအေးအောင်ဒီကားအင်ဂျင်မကောင်းလို့ဆိုင်ရကယ်ထားတာငါမသိဘူးမျက်မှတ်နေလို့လားဒီကဝက်ရှော့ကထွက်တာတော့မကြသေးဘူးเนาะဟဲ့ရောငါသိတယ်မင်းရလေကျော်ကြီးမင်းကအကုန်သိလာပြီလားကွာဒီလောကထဲမှာကျော်ကြီးဘာကောင်လဲဆိုတော့မင်းသိပါတယ်เนาะရောဘယ်ကားကိုကြည့်ရတာနဲ့ဘလို့ဆိုတော့ငါကောင်းကောင်းသိတယ်မင်းရလေဟုတ်ပါတကယ်ချင်းဟာမင်းကချင်းချင်းနေပဲကွာမင်းဒီကိစ္စတော့မကျွမ်းပါနဲ့ကွာမင်းရအောင်ထုတ်ပြင်ရပါတယ်ကွာအဲ့ကားရောင်းထွက်မှဒီခေါင်းထက်ကလည်းဖွင့်ညွှန်စားရပါကွာသူက140နဲ့ယူပါဆိုတော့150ရရင်ဒီခေါင်းထက်ကလည်း150ခွဲယူလို့ရပြီကွာတိုင်းလုံးဝမဖြစ်နိုင်ဘူးเนาะမင်းကအချိန်လေးကြည့်အောင်။ဥမာတာယာလေးလုံးကလည်းသွေးဆုံနဲ့ရရောက်နေပြီ။ကားအင်ဂျင်တန်လည်းကွာလဲမျိုးဒုတ်နဲ့ဖြည့်ရထားသလိုပဲတီအီနဲ့နော်။ကားအောက်ပိုင်းအတန်ကလည်းထော်လာကြီးရအောင်မှသူ့တက်တတ်အောင်ပဲ။အင်းရတယ်။ဟောကျော်ကြီးဟာမင်းပြောကမှာပဲငါကစိတ်ုံတင်ရမလို့ဖြစ်နေပြီ။လို့ပေါ့ကွာဟဲ့ရောမင်းကဂျင်ဘုတ်လေးပြအောင်ပြောတတ်ပါလေ။လို့ပါဟဲ့ရောဘယ်တော့ပဲပြောတတ်ပြောတတ်နော်။ဒီကားကို150နဲ့ရောင်းထွက်အောင်ပြောရမယ်ဆိုလို့ချင်းလေငါရှာတာ6ဘက်ဖြစ်ရင်ဖြစ်သွားမယ်။ဟုတ်လား။မင်းအိုက်ကရောင်းထွက်မှအမျိုးမဟုတ်ဘူးကွာမင်းကလေ။အော်ရှာပဲစစ်စပတ်ထွက်အောင်ပဲ။ဟာရောက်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 ။ဟိုဘယ်ဟိုဘယ်ကိုကြည့်ဟိုဘယ်ကိုကြည့်။ဟိုအဲ့ဒါဟိုတကငါတို့စီကဆိုင်ရလာဝဲတယ်ဘဲမလား။ဟမ်။ဟာအေးဟုတ်တယ်ဟုတ်တယ်အဲ့ဘဲအဲ့ဘဲအဲ့ဘဲဟုတ်တယ်။ဟေးချစ်ကိုကြီး။ဟာချစ်ကိုကြီးလာဆုံးပြန်ပြီ။ဒူးဒူးညားလဲလို့ငါညီလို့ပါလားကွာ။ဟိုငါညီနဲ့တွေ့တာအတော်ပဲကွာ။ကိုကြီးအကူကြီးတခုတောင်းနေလို့ကွာ။အာဘာမှအကူကြီးပေးရမှာလဲကိုကြီးရဲ့။ဩဒီလိုကွာ။ဟိုကိုကြီးကဝင်ဝင်လေးရအောင်လေ။ကားဆွဲစားခြင်းလို့။ညွတ်တက်ပြီးကတ်တက်ဝင်တာကွာ။ဟာတဲဟုတ်ပါလား။ဆိုင်ငယ်မဟုတ်တော့ဘူးလား။ဟာမင်းကိုကြီးကထိပတ်သွားပြီလေ။ဆိုင်ငယ်မရှိတော့ဘူး။ကားစီးတော့မှာ။အကူကြီးကဘယ်လိုကားမျိုးလိုချင်လို့လဲ။ဟိုဘယ်လိုကားမျိုးလဲဆိုတော့ကိုလိုင်းဆွဲစားမှာကွာ။လိုင်းဆွဲစားမှာဆိုတော့ဟာဟာဟောဟောအဲ့လိုကားမျိုးလိုချင်တာဒီလိုကားမျိုးဟုတ်တယ်ဟုတ်တယ်ဟာအဲ့လိုတော့ပဲဗောဟဲ့ဒီဖဲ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 နေကောဟဲ့ဖဲနေကောမင်းကလေကိုကြီးလာကိုကြီးလာပါစိုက်ပါလေအဲ့ဒါဆိုဒါတယ်ပဲဟာဒါလည်းမရဘူးဟောလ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 ာကိုကြီးလာကြောစိုက်ပြပေးမလားကျူးတင်နေကွာဟာဆက်မကိုကြီးဟာကောပါကိုယ်ဘယ်လိုလဲဗျကားကိုသဘောကျရလားဟမ်ကျတယ်ကွာဒါနဲ့ညီလေးဈေးကဘယ်လောက်ခေါ်လဲမများပါဘူးကိုကြီး160 160ဟုတ်ညီလေးဟို160မများဘူးလားကွာဟာဘယ်များအောင်လဲကိုကြီးရယ်ကိုကားကိုလည်းတရားကြည့်အောင်လေဝေးဘေးလိမ့်မေးရနေစကြည့်နော်တာယာလေးလုံးစလုံးကိုကြီးရယ်တင်းရင်းနေရပဲအပြိုလေးကျနေရပဲနော်ကိုကြီးအင်းနန်ဆိုလို့ရှိရင်လည်းလေကားဆက်နိုးတော့လို့နိုးရမှတော့မသိတာဘူးနော်အဲ့လိုတိကိုညက်တာအကိုကြီးအောက်ပိုင်းတန်နေဆိုလို့ရှိရင်လည်းလေငိန်ညောင်းတာပဲကိုကြီးရဲကောင်းလိုက်တာကိုကြီးရွာမှာစိတ်ကြိမ်မအောင်နော်ကိုကြီးကားမောင်းရင်းနဲ့မရေခွက်တစ်ခွက်ကိုတင်လိုက်ကိုကြီးရေတစ်စက်မဖိတ်စီရအောင်နော်အဲ့လိုကြီးတော့နောက်တစ်ခုဒီမှာဝက်ချံကိုကျွန်တော်မြစ်တာလာဆောင်ထည့်ပေးရတယ်ဒီဘက်မှာကြက်တွေဝက်တွေနွားတွေကိုကြီးကြက်တလောက်တင်ကိုရာနော်ဒီမှာနွားတွေတက်ခုံနော်အဲ့ဘုံမကြိုးဘူးကိုကြီးစိတ်ကြိမ်မအောင်ဟောပြီပါကွာကြိုက်တာတော်တော်ကြိုက်နေပြီကွာအင်းလေကိုကြီးမလည်းပတ်စံ160အတိတ်မပါတာကွာကိုကြီးပတ်စံဆိုတာမတင်မချင်းရှာလို့ရတယ်ကိုကြီးနော်ဒီလိုကားကုန်တစ်စီးရဖို့ဆိုကိုကြီးလွယ်တာမဟုတ်ဘူးနော်ဒါမှညီလေးကကိုကြီးကိုတော်ခင်လို့160နဲ့ပေးလိုက်တာကိုကြီးမကျေနပ်လို့ပြန်ရောင်းဗျာ180အောက်ထည့်ကိုကြီးအနည်းဆုံးရရမယ်ညီလေးအာမခံနေကိုကြီးဟမ်အဲ့ဒါတော့ရတယ်ရတာဗောကိုကြီးရဲ့ဟုတ်ဟုတ်ဒါနဲ့ညီလေးဟိုညီလေးတို့ကားမလေးဟိုလေလီအေးတဲ့ဟာပါလားကိုကြီးအေးကုန်ပြောနေရအဲဟုတ်တယ်ဟုတ်တယ်ပါတော့ကိုကြီးရဲ့အဲကုန်းဆိုလို့ချင်းလဲအေးကျိန်တာပဲနော်ကိုကြီးဆောင်းချုံပြီးတော့ကားမောင်းအောင်မယ်ကိုကြီးရလဲစိုက်သွားပြီကွာကဲညီလေးဟမ်ဖြစ်ချင်တာဖြစ်ကွာကိုကြီးဝဲမယ်ဟမ်ကိုကြီးဒါဆိုရင်ကားအရောင်းမဖြစ်ပေါ့နော်ဖြစ်ပြီပေါ့ကွာအဲ့ဒါဆိုရင်အရောင်းဝယ်စားချုပ်စီစဉ်လိုက်တော့မယ်ဟာစီစဉ်မြန်မြန်လားစီစဉ်မြန်မြန်လားစီစဉ်ကိုကြီးအဲ့တော့ကျွန်တော်သွားပြီးစီစဉ်လာအောင်မယ်နော်ဟုတ်ပြီကိုကြီးကားကိုတေချာလေးလေးလာထားတယ်ဟုတ်ပြီနော်ကိုကြီးမကြောက်မကြောက်ကျွန်ချင်းချင်းပြလာခဲ့မြန်မြန်လားနော်စိတ်ကြပါကိုကြီးနော်တေချာလေးလာတာနော်ရောက်ရလား
องไหนเด็กกายกว่าเป็นไงเลยอภิวฤทธิ์ได้มาตีนี่ล่ะเว้ยเฮ้ยของไหนกันฮะเฮ้ยไม่เลยบดูงานแน่เลยฮะโคจอนี่ตื้อเปียมีเนาะให้หนูบ้าเลยทีหน้ามาบดูมาไม่ชิวสุดขะเหมียกาเรียปิสิทุกคู่ค้นไม่รู้เจ๊นะมะล่ะขะเหมียสိတ်ดัดดิจุ่มะตัดเนี่ยเนาะเฮ้ยเฮ้ยบ้าเลยไม่บาเปียวเนี่ยฮะตังหากากว่าฮะขะเหมียกาถูกดิฮะขะเหมียแหยากะยีใจลาเปียวไม่ใช่มะเนาะขะเหมียสังเกตเรามาเลยอสุซงฤอเนซงหาโชว์ไว้ได้ดูอ่ะเนี่ยดีกาบ่รู้ว่าไหนมาเลยอ๋อเฮ้ยเฮ้ยนี่ชอบไม่เปียวเนี่ยอิงจอนี่หมอดอูกว่าดีกาอกูเล่นเนี่ยงาเวไล่ดาอะยองเวสาโจชุบกูตั้วเวนี่ลูกงาส่องนี่ดาเอ้นี่บ่าวนี่บ่าวนี่บ่าวอ่าดีก้าโหจี้တော့มาถ้าจ่อยี้โหยางอัดหาก้ามาล่ะဟုတ်တယ်ပါဟမ်နံပါတ်တစ်ချက်သွားကြည့်လဲပါဟုတ်ကြည့်အေးတော့တူရတော့ရောဟာဟုတ်တယ်ပါဟုတ်တယ်ဗျာဟုတ်တယ်ဟုတ်တယ်ဒီလိုတော့ခံရပြန်ပြီခင်ဗျာจ่อยี้เสียဝယ်ล่ะဟမ်จ่อยี้လို့မပြောနဲ့ငါ့ရဲ့ကက်တင်ရှင်လေးကက်တင်ရှင်လေးโอ้ဒီလိုငါ့ကိုဆိုင်ငယ်အဆုတ်လေးဟမ်ဒီလိုရောင်းလိုက်တာလေးခုကြောင့်ငါပတ်စံနေပြန်ရတာငါ့ရဲ့ကက်တင်ရှင်လေးดีหลูတော့เนาะเค้าน่ะดีกาจ้องบ่มาติอยู่มะล่ะฮะดีกาอย่าซวยบ่ติเลยบ่ติหลูบ่สิหลูบ่ติอ่ะมาดีกาอีเนี่ยก้าวด่าหมูสุบแยกตัดเนี่ยเนาะเวิร์คช็อปเสียတော့เล็ดช็อปด่าอ่ะอ๋อตะขาเว้ยอ่ะตะขาเว้ยอ่ะงาหนีฮะอินจีอ่ะดินูโลนูมันเนาะไม่ติชาหูไม่ติมะเลยอินจีอ่ะนูโลมาไม่ย่าด่าอีกอะกูเราลับปูได้ขนาดอ่ะเปียอ๋ออ๋อเปียอ่ะแล้วเราตัดมะล่ะเนี่ยไม่อยากหูไม่อยากหูခင်ဗျားတို့ရိုးရိုးရှင်းရှင်းနဲ့တဲ့ပဲပြောမယ်။အဲပြောဗျာ။ဒီကားကလေအရင်တော့ကနာရေးပို့တဲ့ကား။ဟဲ့။အထက်ကထိုင်ကုန်ဖြုတ်ထားတာအခုမှပြန်တက်ပြီးတော့အိမ်စည်းကားပုံစံနဲ့လုံးရောင်းနေတာခင်ဗျားဂျင်းတဲ့ခဏကြီးက။ဟာ။ပြောနေ။ဒါလေ။မင်းတို့အောက်ကရရှောင်းမပြောနဲ့နော်။ဩပေါက်ကရပြောစရာလားအပေါ်ပဲမော့ကြည့်လိုက်ဥမာ။အဲ။အဲ။အဲ့ဘာနေလဲ။ဩအဲ့ဒါခေါင်းနေတဲ့ဟာကြီးလေ။ဩအခေါင်းနေတာ။ဟင်း။ဟာမင်းတို့ပေါက်ပြရပြောနေတာမဟုတ်ပါဘူးနော်။အော်ခင်ဗျာတော်တော်ပြောရခက်တာပဲ။အမမယုံလဲနေ။နော်မယုံဘူးဆိုရင်ခင်ဗျာဒီရှေ့တက်တက်သွား။အမလူမှုကွန်ကြီးအသေးရှိရ။အဲ့ဒီမှာခင်ဗျာဒီနံပါတ်ကိုမှတ်ထားပြီးတော့မေးလိုက်အရင်တော့ဒီကားကိုခင်ဗျာပိုင်ဘူးလားလို့။ဟုတ်တယ်။အဲ့ဒါဆိုသိနေမယ်ဗျာနော်။တော်တော်မေးလိုက်ဗျာ။တော့ဝယ်ပြောတော့မယ်။ဝယ်ချင်လဲဝယ်ဝယ်ချင်လဲနေ။မင်းတို့ကတကယ်အတီးကြီးပြောနေ။ယုံတော့မယုံလားခင်ဗျာသဘောဗျာ။ခင်ဗျာပိုင်မယ်။ပိုင်မယ်။ခင်ဗျာဝယ်ချင်တယ်မဆိုလဲဝယ်ဗျာ။တို့တို့စေနာလိုက်ပြောတာ။တောင်းတောင်းကွာ။ဟုတ်တော့။မင်းတို့တကယ်အတီးကြီးပြောနေတာလား။အော်တော့ခေါ်ပါမယ်ကွာ။နာရီကမှလည်းအမလေးဟာပြောင်းစုံကပေးနေတော့ဟာလာဟာတော့ဆယ်သိန်းနီးမင်းတို့ဝယ်ပြီးမင်းတို့ရရင်ပြီးရောပေါ့မင်းရတယ်ချစ်ကိုကြီးဟာလာနာကွာဒီလိုပြက်လာပြီဟာပါလာဒီမှာရောင်းဝယ်စားချက်ပါလာပြီငွေတော့ဦးဟမ်ဘာဘာဘာလို့မွေရလဲကိုကြီးရဲ့မင်းတို့ကအရင်ကနာရီပို့ရကားမလားဟမ်ဒီဘောခေါင်းတင်တာလေအာမဟုတ်ပါဘူးကိုကြီးရေဘေးကခေါင်းနေရမှာတော့ကိုကြီးကဘာသူပြောတာတော့ဘာသူပြောရမှာတော့ဟမ်ငါ့ကိုဆိုင်ကခြေထည့်ပြီးကြောင်းလိုက်ခေါင်းလေဟိုခေါင်းအဲ့ကောင်ပြောတာဟမ်ဇော်ကြီးလားဟဲ့ဟုတ်တယ်ဇော်ကြီးအဲ့ကောင်ပြောတာအဲ့ကောင်ပြောတာအော်ဒီကောင်မဲ့ကြိုင်းနေကောင်ကွာအခုအဲ့ကောင်ဘယ်ဘက်ထောက်သွားလဲဟမ်ဘယ်ဘက်ထောက်သွားလဲအဲ့ကောင်အဲ့ဘက်ထောက်သွားလဲအဲ့ဘက်ထောက်သွားလဲအားကြာမင်းတို့ကောင်လေငါမွေတော့ငါမွေတော့ကိုကြီးမဟုတ်ပါဘူးကိုကြီးအာဒီကောင်မဲ့ကြိုင်းနေပါ යි ကွာဒီကောင်နည်းများသွားပြီညောင်းနေလာအဲ့ကောင်တော့ရှင်းမယ်လားရှင်းပါပဲကွာအော်ဘယ်နေတော်ပါသေးရဲ့ကံကောင်းလို့ဟိုကောင်လေးပြောသွားတာကားစီးစောင်းချုံပြီးစီးရမယ်ဆိုတော့မတားလို့အုပ်ပြီးစီးရမယ်လို့ပြောတော့အမလီဟိုကျဲသူရှင်လေးကယ်လို့ဘုမို့ဆိုတော့ငါဘာမတွေးစရာတော်ပြီဘာမှမဝယ်တော့ဘူးဟွာပဲပြန်တော့အဲ့ကောင်ရှင်းမယ်ရှင်းမယ်လာတွေ့မယ်အဲ့ကောင်လေးအမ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 ဟမ်အမအမအမကျန်ချင်းပရိစိတ်နေတယ်ဗောဟာလားအမလေးတရားတွေတောင်ထိုင်နေကြတယ်ဗောဟိုနှကောင်ကလည်းကိုယ်ခမ်းမှာကိုယ်တော်တရားမထိုင်နိုင်ဘူးဒီမှာလာထိုင်နေဟာလားသုံးယောက်ပေါ့ရေအလှကန်လာလို့တကြမမထဲတယ်ကောင်ဟမ်တရားပေါ့လေဟာလားထားလိုက်ပါဗောနော်ဖေဟာတရားလုံနေတယ်ဆိုတော့လေနှောက်ရက်တော့ပါဘူးတရားငါတို့ငရေကြည့်နေဦးဟုတ်တယ်ဟုတ်တယ်ငါတို့လေကိုယ့်လို့ကိုယ်လုံးကြတာပေါ့နော်ဟေးဟာပါဘယ်တော့ပြရစီရဲ့ပါလေပါလေမနေ့ကမနေ့ညမှာငါတောင်းထားတာအစ်စ်အစ်စ်ချစ်တဲ့အစ်စ်ကလေးစိတ်ဝင်စားတယ်ချစ်မယ်ချစ်မယ်ဟာမကြမကြမကြကြ
လေးဒါလေးကိုဖြူဖွေးနေရပဲဟာယောအာအသည်အသည်ငါတခါမှမကြည့်ဘူးဟာယောအဲ့ဒါ full hd full hd ဟာဟေးဟာကျဲသေးတယ်ဖြုတ်တော့မယ်ဟာကျဲသေးတယ်ဖြုတ်နေပြီကျဲသေးတယ်ဖြုတ်နေပြီဟာဟိုကောင်အပေါ်တက်တော့မယ်ဟိုကောင်ကအပေါ်တက်တော့မယ်အပေါ့ကိုချောင်းနေပြီချောင်းနေပြီဟေးအောင်နေစားတော့မှာစားတော့မှာစားတော့မှာဟေးအောင်ဘီတို့ဘီတို့ဖြစ်နေတာကွာဟောဒီမှာဖျားရှိကိုပြီးပရိစိတ်ရယ်လေဟာဘီတို့ဘာကြည့်တာလဲဟေးကတ်တုံးကကြည့်နေတာလေဘာဖြစ်လို့လဲဟာဘာကတ်တုံးကကြည့်ဟမ်ဘာကတ်တုံးကကြည့်ဖြုတ်ပါเฮ้ยจ่องเน่จั่วจี้เนี่ยว่ะบ่รู้เลยลูกฮะบ่าวจ่องเน่จั่วกาตรงมาจี้ล่ะงาขณะจ้าไล่บาเลยบาเลยโหก็อปอตัดออกมาดูบาเลยอะล่ะบาเลยเฮ้ยจ่องว่าจั่วกูไล่ลูกจั่วก็อปอตัดไปล่ะดิอ้าจ่องอปอตัดเลยบอกล่ะบ่บ่ผิดเลยถ่ายๆถ่ายๆดะสงอปอกกูช้องนี่ดิอปอกกูช้องนี่บาวช้องน่ะเลยเฮ้ยจั่วก็อปอกเนี่ยวนไปว่ะดิเอ้าจ่องว่าไล่ช้องน่ะบ่รู้เลยเนี่ยอะล่ะสู้ซ่าတော့มั้ยซ่าတော့มั้ยก็บาบอกล่ะแล้วกว่ะฮะจี้ล่ะจ่องเน่จั่วกาดิกว่ะจ่องว่าจั่วกูซ่าไม่รู้วะกว่ะเฮ้ยเมย์ปู่ชอบบอกมั้ยอ่ะขณะจ้าไล่ดิบาเลยผู่พ้วยน่ะวะอะล่ะบาบอกว่าเฮ้ยจ่องอ้าผู่รอบอกว่าวะอ๋อเด็กมันพี่จ่องอ้าผู่ฮะบ้ามาเลยสิอ่ะหมอจ่ออีตีบีฮะมารู้พยาชิคุณเนี่ยมาตีโลเมตมาดิเปี่ยวเมชอกออดาล่ะเฮ้ยโหดเหรอวะบาเป็ดเลยเมยเองเลิกดาเนาะเฮ้ยเมยบาโลง้าเวแล้วก็ปอกยายชอกไปว่ะเลยบาโหนายเอกก็เลยฮะบาโหอคาวต์เต็มเลยซินเลยฮะโอ้ด่าတော့ว่ะมึงอ่ะไอ้ก้าสุกี้โหเจ๊เนี่ยพี่สุอติญย้อมเนี่ยโอ้งาอเมียนบ่ตอรอวินပြောอ่ะอ๋ออเมียนบ่ตอรอวินပြောเลยฮะล่ะเฮ้ยอ่ะมึงแห่จ้ะတော့ฮะมึงสั่งไอ้สุกี้ไอ้เบ้โหเจ๊เนี่ยแก่ล่ะดิหมอบูล่ะฮะอ๋าจ้ะแล้วกว่าอ่ะมึงก็ว่าแล้วก็ว่าแล้วโทรมาตะดิไล่แกอ่ะเฮ้ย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 เนาะชาไม่ชินเนี่ยอสาวว่ายันไปรู้สิเนี่ยเอาลงอสาวเนี่ยม้าลงกันอ่ะเนาะเนี่ยบาเลยอุ้มเราเลยบาเลยตองเอ้နောက်တကဆိုလို့ကတော့မင်းအသေးပဲတော့ဟဲ့အောင်နော်အဲ့ဒါမင်းကလည်းမထိုးဘူးပေါ့မထိုးတာမင်းနာမဲကျော်ကြီးလာမမင်းတို့နောက်တကထိုးမယ်အေးနောက်တော့ဇော်ကြီးလာမထိုးမယ်ဟဲ့အောင်ဟဲ့ကျော်ကြီးကျော်ကြီးကျော်မသိဘူးလေမသိဘူးလားဟဲ့ကျော်ကြီးသိဘူးလို့ဟဲ့ဟာမင်းတို့အဆောင်မှရံမပြဘူးဆိုတာနားမလဲဘူးလားဟမ်ကျွန်တော်ဇက်ပိုက်ခါအကုန်လုံးရုံးလိုက်ခဲ့ဒါပဲကဲနင်တို့ညီမနှစ်ယောက်ကိုငါပြောထားတယ်ဟောတစ်ချက်လေးကိစ္စလေးတန်းစဉ်းစားပြီးပြီလားစဉ်းစားစဉ်းစားပြီးပြီဟာဒါမဲ့ဘာလို့ညောင်ဖြစ်ကြတယ်ဟာရီးစားထားမဲ့ကိစ္စဘာလို့ကြောက်တာလဲဟာကြောက်ရပါဘောဟာငါတို့ဖေဟာငါတို့ရီးစားမထားနဲ့တဲ့ယောက်ျားလည်းမရှိနဲ့တဲ့เออเออนี่เป็นเนเน่ม้าตัวไปเนาะตู่จ้ะนี่เมียอยู่ท่าไปเนนูล่ะมวยท่าอะโอ้ฮะแล้วอะล่ะบ่เฮ้โหงารู้นี่ม้าเนี่ยกูอดิกายีซ่ามาท่ายินไอ้หนาวไม่ปิ้วซีจินน่ะอืมแต่คว้ยไปอ่ะมาซู้หลูโหดแต่รู้อีเลยอ่ะဟုတ်တယ်ဖေရပတ်စံနဲ့ပတ်သက်တာလုံးဝမရဘူးအရန်ကစီနေတာအဲ့ဒီပတ်စံကြောင့်မအမေနဲ့ကွဲရလीတပြားကိုတပြားခွာอืมรู้อีเลยเฮ้เฮ้งาอาจารย์อ่ะพี่အမလီနင်တို့ငါမိတ်ဆက်ပေးမယ်ဆိုတော့နှစ်ယောက်နဲ့လीနင်တို့အဖေနဲ့ကွက်တီပဲဟာဘာလို့ကွက်တီရလဲအဲနင်ဖေကစီရနဲ့လीနင်တို့မိတ်ဆက်ပေးမယ်ဆိုရင်နှစ်ယောက်ကလीပတ်ဆောင်ဘလို့ရှားမယ်ဘလို့ယူရမယ်ဆိုတော့အမလီအယံကျွမ်းတော့ဟဲ့အဲ့ဆိုနင်ပြောတဲ့နှစ်ယောက်ကဘာလို့လုပ်တာလဲဟောတော့အိမ်ချမ်းမြေတိုက်ကဟိုအဲ့ဒါရဲ့အားလုံးကွာဟိုအကျိုးစားလိုက်တာဟိုဒီဘက်ကစကားနဲ့ဆိုတော့ဟိုပွဲစားပေါ့ဟမ်ညီမကြီးဟမ်ပွဲစားတယ်ဟောမရလဲအဲโหนี่มาเลยว่ะเพชรชื่อเลยโหอะไรไม่รู้ป่าวอีกไก่ยุบชอบโหไม่รู้นะยุบชอบนี่ก็เลยหลบตาชอบเฮ้อืมตรุเนี่ยตะเกียบชั่วตีได้ล่ะถูกล่ะจี้มาเลยตะเกียบชั่วล่ะป่ะสุเนี่ยแหละชั่วแล้วชั่วให้ท่าป่าวดังแม้ฆ่ารู้เนี่ยก็รอไอ้เนี่ยอาจารย์ตีชาตีอย่างเปียกๆโหเลยเนาะถูกต้องอ่ะยีจี้อ่ะล่ะคุณมาตะเปียกมั้ยคุณป่ะล่ะลาๆๆเนโนเนี่ยสะลงโกงาปฐมาอู้ซงเปียวๆเมะตะหยอกกะตุนำเมยอ่ะจ่อๆอ๋องเนี่ยอะซ้องตะเงินจินนี่อาลงอ่ะรอตู่จ่ออี้ลุขอจ๋าตูอ่ะลิตูเมียเยกวนนี่ซวยจ่อได้เนี่ยมาเลยเสียจ๋า
ตัวจ่ออ้าวเปี่ยวนี่มึงน่ะบ่ผิดนี่จ้ะนะเม็ดน่ะแล้วไม่ก้าวมาล่ะบ่รู้ก้าวน่ะก็เลยกว่าหารู้บ่รู้เม็ดน่ะไม่ก้าวเลยสรแล้วก็เลยก้องกันนี้ไปอ้าวสอดแล้วก็เลยไปเอาใหม่เลยกว่าบ่สั่นไม่สิรู้สรุปเฉยเลยปะสั่นนี่ไปถั่วชาเลยกว่าไม่รู้ก้าวเนี่ยแหละอ๋อจ่ออีเหงาเราอ่ะแม้นอกแล้วพี่แม้นเสร็จไปได้กวนอยู่เว้ยเนาะไล่ลงออกอะไรกว่าอืมเปล่าไม่ได้เปล่าล่ะ งาเลยดีไอ้บ้านนี่กูตะคู่มาไม่เตะอูว่ะเอ๊ะดีมางาတော့ส่องลากไปบ่ได้แจ้งสีท่าไปเดี๋ยวอะไรไปเลยบ่มาเลยเดี๋ยวอะไรบาละจิอ๋อโหจ้วนน้องเอ๊ะดาออกบาละหมอกซี้บุเลยเอ๊ะไอ้จ้วนน้องโหดีหมอกซี้อแมเนี่ยหมอกละหยังบ่ผิดตัวมาเลยจ้วนแม้ไม่มีเลยจ้วนแม้จ้วนแหน่ฮะเนาะไอ้จ้วนน่ะกูต้องฉะไปแล้ว อ่ะสอวูกวยแห่มะรู้เปี่ยวนี่ถ้าอศีไปรู้สิเลยไม่รู้กองนี่อ่ะสอลากะนี่บ่ตะคาได้ปี้ตัวมาเนาะป่าวพี่ตะบ้ามาตาพี่เอ้ยถ้าเราอ่ะเย็บแผ่กองแท้มาเลยกว่าเกล่ะเมียนตัวไปลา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 เอ้ยไม่ได้ไม่ได้ไม่ได้เอ้ยเอามาดูบ่ได้เลยไป เล่นอะไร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 เล่
လို့ရမှာလေမင်းဒီကော၄သိန်းလောက်တန်းတဲ့ဥစ္စာအဲ့ကျိုးနဲ့ရဲ့အစွမ်းကိုလည်းမင်းသိပါတယ်နော်စမ်းပွင့်တယ်ကွာကံပွင့်တယ်လက်လာပါတွေကောင်းတယ်ပြောသမျှအကုန်ဖြစ်တယ်ကွာမင်းရတယ်ဘာလဲဘာလဲအဲ့2,000 ကိုလည်းမရဘူးအဲ့ငါ၄သိန်းရမှရောင်းမယ်ကွာနော်မင်း၄သိန်းပေးမယ်ဆိုငါ့ကိုပြန်ဆက်လိုက်ဟုတ်ပြီလားအေးဟုတ်ပြီဒါပဲအေး၄သိန်းအေးဒါပဲကျော်ကြီးဟိုကျိုးနဲ့ဆိုအဲ့ဒါလားဟုတ်တယ်ကျိုးနဲ့ဆဲကျွန်တော်2သိန်းကိုအတိပေးတယ်ကျွန်တော်က၄သိန်းရမှရောင်းမလို့ဟိုကျွန်တော်ကဟိုမင်းပြောတဲ့အတိုင်းအကုန်ကောင်းလားဟာအကုန်ကောင်းတာဗောမာဒါရင်ဘယ်ကောင်းလဲဒီကောင်ကလက်လာပါအတွက်နေမကောင်းတော့ပီရတော့လည်းကောင်းနေဟင်ဟာဟုတ်ငါလည်း Facebook မှာတော့ဟိုကျွတ်နဲ့အစွမ်းကဖတ်ဘူးလေလေအပြင်မှာတော့လက်တွေ့ငါတခါမတော့ဘူးကျွန်တော်ကလက်တွေ့ရေးဆောင်မှုရယ်ကျွန်တော်ကအဲ့ကျွတ်နဲ့တသေးလေးကိုငုံဝင်ပြီးတော့အယောင်းဝယ်တွေလှုပ်တာဟောပွဲတွေမြတ်တဲ့တာဆိုတာအောက်ချက်ကိုအစဉ်ပြေတာအဲ့ဆိုငါဘယ်လိုလုပ်ရမှာလဲဟိုဓာတ်ငုံထားလိုက်လေဟမ်အဲ့ဒါကြီးကငုံလို့တော့မရဘူးကွာမင်းဩဒါကြီးကတော့ငုံလို့ရမလားဗျာဓာတ်နဲ့ပါခုတ်ထစ်ပြီးတော့တသေးလေးငုံပြီးတော့ပြောပေါ့ပြောသမျှအကုန်ပြီးတာနော်အေးနော်လှုပ်ကြည့်ကောင်းမယ်နော်ဟမ်လှုပ်ကြည့်ကောင်းမယ်စိတ်ဝင်စားလို့လားအေးHello. Men need it. Hello, hey, the guy. See there. I'm a John that got a sick wa. Sick. Well, mother can see my she need. Cordial lady. You know, missing wins are as well. Naji like what? No? Hey. Okay. Being out, maybe a poster like, no? Hey. ဟုတ်ပါပြီဆိုပါမင်းကလည်းဖုန်းတက်တယ်ရောမင်းကျွန်းတယ်မှာကျွန်းနဲ့အစ်တကယ်ကြီးတော့ဟောဒါတာပါမင်းနဲ့နေတာပဲမင်းတလားမြောက်ဘာမှမလိုပါသေးဘူးမင်းအကျန်းတယ်ကြီးပဲရှိသေးတယ်အာနိသင်အပြစ်ရှိတယ်အေးဟဲ့ရောမင်းစိတ်ဝင်စားမင်းအများလာခဲ့လိုက်နော်ဟိုငါတကယ်ကြီးမှရှိနေသလားဒါဘောကဒါဘောဟောဟဲ့ရောကျော်ကြီးမင်းကကျွန်းနဲ့တုံးကြီးကအများရောင်းလဲရောင်းလိုက်တော့ကွာတနေ့တည်းနဲ့အ
ငါစိတ်ဝင်စားတယ်။ဩအဲ့တော့မင်းကောက်ဘယ်လောက်နဲ့ပြီးပါလဲ။ဘယ်လောက်နဲ့ပြီးမလဲဆိုတော့အဆောင်မှုကအမှန်တိုင်းပြောရရင်ကျွန်တော်ဒီကျိုးနဲ့ကိုကျွန်တော်3သိန်းနဲ့ဝယ်ထားတာ။အဲ့3သိန်းအမြတ်တင်ပြီးကျွန်တော်4သိန်းနဲ့ရောင်းချင်တာ။ဩဘုံလေးမင်းခုနကတော့မင်းကို2သိန်းပဲပေးနေတယ်လူရှိတယ်လေ။ငါ့ကိုလည်းအဲ့လူတိုင်း2သိန်းပဲထားလိုက်ပေါ့။အာမဟုတ်ဘူးလေကျွန်တော်အရင်တော့3သိန်းရှိတယ်လေ။2သိန်းခွဲဆိုမှတော့ကျွန်တော်ဟိုလို့ရောင်းလိုက်မှာပေါ့ဗျာ။မင်းအဆောင်မှုငါ့ကိုတော့မင်းကလည်း2သိန်းပဲနဲ့ပဲရောင်းလိုက်ပါကွာ။ဟိုကချိုးပြောထားတာလေ။မင်းငါ့ကိုဥစားပေးနေတာပေါ့ကွာမင်းကလည်း။ဟာ2သိန်းခွဲလို့ကျွန်တော်လည်းဆိုတော့မင်းကလည်း2သိန်းခွဲနဲ့ကတော့စင်မပြေဘူးမပြေတော့ဘူး။အဲ့တော့အဲ့ဘာလဲ3သိန်းလားအဲ့ဟိုဘယ်အဲ့ဆိုပြီးတော့ကမြန်မြန်လာခဲ့ပုံပုံပုံရောင်းမယ်ငါယူမယ်
ยุมล่ะงายุไล่มาตรงเต็งเนี่ยสุอ๋อๆๆสอรี่กว่าสอรี่กว่าเฮ้ยอ๋อไม่ใช่หรอกไม่ใช่หรอกมาวนซ้อมอีกติล่ะเนาะเอ๊ะดาเวดาเวดาเวตรงเต็งเมทาไล่กว่างายุไล่มาอ๋อซ้อมอยู่มาเตยจ่ายเตยจ่ายเตยจ่ายงายุมั้ยแกอ่ะสุเลยเราก็ปะสันไปมินเนี่ยเนาะเราเนี่ยส่องลากะเตี่ยวกว่า 5000 บ่ครบที่เสียจริงอูยเนาะดีก้าโหดีไดนี้ไปตีนน่ะไล่อะปูพี่แล้วอานี่ตีนสิเลยเนี่ยบ่บ่งาแล้วเตชาตีนน่ะมาบ่มาไม่รู้เนาะเสียจักโอเคสามุมาดิเปซี้โหยะเตชาแล้วตีนน้องเนาะดีเปซี้อะยังชาป่าล่ะอ่าๆส่องมาหลูเนี่ยอ้ายหมดล่ะเอ้ยตอจาลาคู้ซ้อมมาสุเนาะอ่าเสียจักงาเตชาตีนน่ะมางาตีนท่านเนี่ยเมนูเราไม่ตีเสียอูโอเคหุบพี่อะส่วนยังไม่ผิดพี่เนาะผิดตัวพี่ยอเอ้จนเนี่ยสวามี สวามีสวามีตาเว้ยเอาแท้เดียวกะซอซออ่ะตู้ก็เลยอสาวตังเงินเนี่ยอาลงอ่ะเลยซอยี้โหลเว้ยขอจ้ะตู้จ้ะเลยป้วยซะลอกมาลงว่าซอเว้ยเนี่ยอะตัวเลยปิโลลูกว่ะเมดีบีจีก้าโหอสาวมูสิมาเมง้าเด้งน่ะขณะป่องน่ะเฮ้ยพี่ว่าเมไอ้ยาได้ประสันน่ะง้ารู้อช่วยเปลี่ยนซะเนาะเอ้ายอ งานนี้เนี่ยต้องเสียแล้วกว่าแต่สักงานนี้จะแต่เลยกว่าไม่เอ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 าไ
lên thao rồi chưa là. Ok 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 ok. Bí lên phát lại ra. Ồ B O S S bus. Bus. À mồm lì. Tê cha chi bà quá. À phô lên nào khôn này anh đi đi à. Thoát tòa rồi mà. Ồ phô à khí tòa mù là. Ê ê. Hehehe. Sao quên phim mà. Ở hot đấy mà, người này ăn luôn mà đừng nói chuyện. Chào. Ừ. Đi vào bên xin đấy. À, đi vào đây đi. Tụ vũ phi, tụ tụ tụ. Cái. Hot đấy, tao lau mình, tao lau xin. Đi ăn ăn gì? Ừ. Làm như vậy đâu mẹ này. Cô gì? Ồ, thay mày luôn. Thay đi. Ủa đi, cho nó. Khi nào cha lại lừa bố, cô gì là sẽ yêu xả này, hả? Hả đệ, chết đi mày lên rồi. Ồ, đàn này u dễ cho cô gì, bắt đầu đông xin hả? À, chết đi mày lên rồi bố chạy. Ủa gì mà lù? Dễ tu mà bảo quỷ à? Ai đi à? Cháu ở bà giờ này lù gì này? Ê, say rượu rồi đó. Mẹ đi lâu rồi mà. Nghe mà, nè, say rượu rồi lại. Hả? Như thế mà ông bảo nó say rượu à mà nè? Mày, mày say rượu lại, ngã cho rượu bẹt. Hè, nên cho rượu luôn nhau. Ngã say rượu như nào? Ờ, ngã cho rượu bẹt mà, nè, say rượu lại. Ngã cho rượu bẹt, say rượu lại. Nên say rượu. Cho chi bẹt. Ngã cho rượu mà, nên say rượu. Cho rượu lại. Nên say rượu rồi mà. À, cái này giờ lòng hèn nên nó neo cả đấy. Bất cứ ai chơi, bất cứ ai chơi mà thì được, nên là lưu này giờ rồi. Tiêu lệ nên mới chơi số. Hey, chơi này thì phải lưu lại giờ là. Còn mà đi lên này quá, lá ít hả là. Ha, còn mấy đó quá. Hơi hơi là quá, mấy ông sao? À, mấy ông mới yếu mà. Yếu gì là quá, mấy anh này. À, mới yếu rồi mà chị, à mà, biết là. Quý chủ cả ý. À, ba đi lệ, ba đi lệ, ai ông cả điều đi quá, thì mà. Ê, mà hì tí đấy, biết là. Ha. Ê, lại đi quá. Cho lại này quá. Ê, lắc lại đi mẹ má luôn nè. Má lên xin lắc lại đi. Yo so mo so nyang che chang ni ye cho ya cho ri phi cha. Tu mo ti ve tai tai le tai pwe wen cha de pya na ri le pa. Lu le lu chwe nyang ye twin ha khou ya cha sha ya ta lwe chi ba. Lwe yin lwe yin lwe bi yin ba ri sa phin ma. Cho số mô số nhau dễ chào nì dễ cho ya cho rịp thịt cha. Tu mập tì bê tê tê lê tê quê quên cha rê bê tê nà rê lê ba. Lù lê lù chuê nhau dễ chuyên hạ cô ya cha xa ya tạ lê chì ba. Lê yên lê bì yên ba rê sạp chế mạng.